ဖိလစ်ပိုင်နိုင်ငံမှာမြေပြိုမှုအတွင်းတည်ဆုံးသူ10ဦးထိမြင့်တက်လာပြီးကယ်ဆယ်ရေးသမားတွေကရွှေနော်တွေကိုလူအင်အားနဲ့ပေါက်တူးတွေသုံးပြီးတူးဖော်နေရတယ်လို့တာဝန်ရှိသူတွေကပြောပါတယ်။မင်ဒါနာအိုကျွန်းတောင်ပိုင်းကမာဆာရာတောင်တန်းမှာရှိတဲ့ချွေတူးဖော်ရဒေသမှာမိုးရွာသွန်းမှုကြောင့်မြေပြိုမှုဖြစ်ပွားခဲ့ပြီးနှစ်ရက်ရှိပြီဖြစ်တဲ့ကယ်ဆယ်ရေးလုပ်ငန်းများအတွင်းရှာဖွေသူတွေဟာအချိန်နဲ့ရာသီဥတုကိုပြိုင်ဆိုင်ခဲ့ကြရပါတယ်။အင်ကာလေးကမြေပြိုမှုကြောင့်လူနေအိမ်တွေပျက်စီးသွားသလိုရွှေရင်းတစ်ခုကလုံသားတွေကိုတည်ပို့နေတဲ့ဘတ်ကား30နဲ့ဂျစ်ကား30တို့နင်းမြုပ်ခဲ့ပြီးလူ10ဦးထပ်မံတဲ့တေဆုံးက32ဦးဒဏ်ရာရရှိခဲ့တယ်လို့အစိုးရကထုတ်ပြန်တဲ့နောက်ဆုံးစည်းရုံးတွေအရသိရှိရပါတယ်။လူ90လောက်ပျောက်ဆုံးနေစေဖြစ်တယ်လို့တဘာဝဘေးအန္တရာယ်ဆိုင်ရာအေဂျင်စီအရာရှိအက်ဒရက်မက်ကာပီလီကဒါဘာအိုဒီအိုရိုရဲတပ်ဖွဲ့ရဲ့အချက်လက်တွေကိုကိုးကားပြီးပြောပါတယ်။လူ49ယောက်ပျောက်ဆုံးနေပြီးလူတွေအသက်ရှင်နေသေးတယ်လို့အားလုံးကမျှော်လင့်နေကြကြောင်းသူကဆက်ပြောပါတယ်။